ကျွန်တော်လေ့လာမယ်တင်ခန်းစာကတော့ Microsoft PowerPoint ကနေပြီးတော့ video file အဖြစ်ထုတ်လုပ်တဲ့နည်းလမ်းလေးဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့မိမိပြုလုပ်ထားတဲ့ PowerPoint လေးကို video file အဖြစ်ထုတ်လုပ်ခြင်းနဲ့ဆိုရင် file ကိုသွားပါမယ် file ကနေပြီးတော့ save and send ကိုသွားပါမယ် save and send ကနေပြီးတော့ create a video ကိုနှိပ်ပါမယ် create a video မှာ create video ဆိုတဲ့ဟာကိုနှိပ်ပါမယ်အဲ့ဒီမှာ seconds to spend on each slide ဆိုတာရှိပါတယ်အဲ့ဒါကို4 minutes လောက်ထားပါမယ်ပြီးတော့ create a video 4 second လောက်ထားပါမယ်ပြီးရင် create a video နှိပ်ပါမယ် Microsoft Office PowerPoint 2010 lesson WMV ဆိုပြီးတော့ရှိပါတယ်အဲ့မှာ Windows Media Video WMV format နဲ့ပဲသူကလုပ်ပေးတာပေါ့နော် format ကတော့မြန်မာစကားမပါပါဘူး step style မှာတစ်မျိုးပဲပါပါတယ်ပြန်အဲ့ဒီ video file လေးကိုကျွန်တော်ကနေပြီးတော့ save လုပ်လိုက်ပါတယ်ဘယ်နေရာမှာ save လုပ်မလဲဆိုတာဥပမာ desktop PowerPoint lessons ပိုင်းBo Kyaw Win ပေါ့နော်ဒီ file လေးထဲမှာကျွန်တော်တို့ကsave လုပ်ပါမယ် save လုပ်မယ်ဆိုတော့ဒီကောင်လေး save button လေးကိုနှိပ်ပေးလိုက်ပေါ့နော်ဒါဆိုရင်ဒီနေရာမှာကျွန်တော်တို့ video file ဖြည့်ထုတ်နေပြီပေါ့နော် creating video Microsoft Office PowerPoint 2010 lesson WMV Windows Media Video format နဲ့ဒီမှာ progress ဘယ်လောက်ထိရောက်မှာပေါ့နော်ဥပမာဒီနေရာမှာအဆုံးထိရောက်တော့ရဆိုရင် video file နဲ့တစ်ဖိုင်ရတော့ရပေါ့နော်ဒါဆိုရင်ဒီနေရာလေးမှာတကယ်လို့စိတ်ပြောင်းတော့ဒီကောင်လေးကိုမလိုချင်ဘူးဆိုရင်တော့ဒီကြက်ရှိခဲလေးကို cancel ဆိုတဲ့ကောင်လေးကိုနှိပ်ပေးလိုက်လို့ရှိရင်တော့ဒီ video file ဟာပြတ်တော့မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီ video file လေးကိုယူမှာဖြစ်တဲ့အတွက်လောလောဆယ်ထားပေးလိုက်မှာပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ video file export လုပ်လို့ပြီးတော့ပြီပေါ့နော် export လုပ်ပြီးတော့ရင်တော့ဘယ်နေရာမှာသိမ်းထားလဲဆိုတော့ကဲဒီမှာရပါပြီ Microsoft Office PowerPoint 2010 lesson WMV ဆိုပြီးတော့ဒီနေရာမှာရပါပြီကျွန်တော်နမူနာကြည့်ပါမယ်အဲ့ဒီမှာကိုယ်တွေလှုပ်ထားတဲ့အတိုင်းပေါ့နော်ကိုလှုပ်ထားတဲ့အတိုင်းရောသူက video file ထုတ်ပေးမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်လှုပ်ထားတဲ့ PowerPoint file တွေကို video file လေးလုပ်ပြီးတော့ stick လေးမှာပဲထည့် memory card မှာပဲထည့်ပေါ့နော်ခွေနဲ့ပဲဘန်ပြီးတော့ကျွန်တော်တို့တွေကြည့်နေလို့ရတာပေါ့နော်စေဝေခင်မှာထဲမှာပဲဖြစ်ပြထားပေးလို့ရတာပေါ့နော်ဒါဆိုရင် Microsoft Office PowerPoint 2010ကနေပြီးတော့ video file တိုင်းပြီးတော့ထုတ်တက်လိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်